မင်္ဂလာပါဗျာကျွန်တော်ရော်နေမှာဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့တောင်ကလာပါမှာစွန်ပြစ်ခံရတဲ့အမျိုးသားတအူအဟာရပြတ်ပြီးတော့ကွယ်လွန်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ရှမ်းကုန်တောင်ကလာပါမြို့နယ်ဆက်လေးနှစ်ရွက်ကွက်ဇီဝဲစိုးလမ်းမှာဇူလိုင်လ17ရက်ညနေကစွန်ပြစ်ခံထားရတဲ့လူတအူအဟာရပြတ်လက်ကွယ်လွန်ခဲ့တယ်လို့တောင်ကလာပါမြို့ကံကယ်ဆယ်အသင်းကဆိုပါတယ်။ကွယ်လွန်သူဟာအသက်30အရွယ်အမျိုးသားဖြစ်ပြီးတော့ဇူလိုင်လ10ရက်နေ့လယ်ပိုင်းမှာမြောက်တကုံမြို့နယ်ဘက်ကနေတစ္ဆာလန်တရာအတိုင်းတရာကူးလာတဲ့ဘေးတွဲဆိုင်ကယ်ပေါ်မှာနေလာရောက်ဆုံးပြစ်ခဲ့တာလို့သိရပါတယ်။အင်းချဲဖြူစင်မြစ်တာရှင်အသင်းဥက္ကဋ္ဌကတော့ညနေ6:00တောင်မှရွှေပြည့်ရဖတအုံကဖုံးဆက်ပြောတာပါ။ရောက်တဲ့အခါတွေ့တော့ကောင်းလေးကအသက်30လောက်ရှိမယ်။ဟာရပြက်လက်ပြီးတော့နေကြနေတာ။သူ့ကိုလာချသွားတဲ့အချိန်က10ရက်နေ့မနက်ပိုင်းလောက်လို့ပြောတယ်။သူရဲ့ပစိုးတွေကရွှဲဆိုပြီးတော့မထနိုင်ဘူးအင်းကြီးတွေပစိုးတွေလဲပြီးတော့တရီကရှားလိုက်မရလိုက်ဖြစ်နေပြီစင်းရုံကိုအမြန်ပို့ဖို့လုပ်ပေမဲ့ကောင်းလေးကအသက်မရှိတော့ဘူးလို့ဆိုပါတယ်ဆုံးပြခံရတဲ့နေကလေးကမြေပြင်ပေါ်မှာဖြစ်ပြီးတော့ထမင်းတစ်ထောင်ရေတဘူးကြက်ငွေအကျွေးတစ်ထောင်ကန့်နဲ့အတူလာထားသွားတာလို့ရက်ွက်နေသူတွေကဆိုပါတယ်ဇူလိုင်လ17ရက်ညနေ6:00နောက်မှာသက်ဆိုင်ရာနဲ့ကယ်ဆယ်အသင်းတွေကိုအကြောင်းကြားခဲ့တာကြောင့်တရကူညီခဲ့ပြီးစေယုံပို့ဆောင်ဖို့လှုပ်ဆောင်နေချိန်မှာကွယ်လွန်ခဲ့ပါတယ်။ကွယ်လွန်သူရဲ့မိသားစုဝင်တွေကိုအဆက်အသွယ်ရဖို့လှုပ်ဆောင်နေတယ်လို့သိရပြီးရုံလောင်းကိုသင်ငန်းကျောဆံပြစေယုံကိုပို့ဆောင်ပေးထားတယ်လို့သိရပါတယ်။ဂျူရမဆယ်ရက်ကလည်းပဇွန်တောင်ပူတာအနည်းယထာတန်လမ်းမှာအသက်50အရွယ်ရှိတဲ့အမျိုးသားတအူပိုင်ရှင်မဲ့ကွယ်လွန်မှုကြောင့်နေဆက်ရအသိဉာဏ်နဲ့ရန်ကုန်စေယုံကြီးကိုပို့ဆောင်ပေးခဲ့ရတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းမှာတနှစ်ကျော်အတွင်းစံသေးသုံးဆထင်းမြင့်တက်လာလို့လူမှုကအခက်တွေ့နေတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတနှစ်ကျော်အတွင်းစံသေးနှုန်းသုံးဆထင်းမြင့်တက်လာတာကြောင့်အခြေခံလူဒန်းစားတွေအခက်တွေ့နေရတာပါ။လွန်ခဲ့တဲ့2021ခုနှစ်အတွင်းဇွန်လမှာစံတအိတ်ကို3000ကျပ်ကျော်သာပြေဝေခဲ့ရပြီးတော့ဈေးနှုန်းတစ်ပြေးပြေးတက်ရကနေ2023ခုနှစ်ဇူလိုင်လမှာတော့စံတအိတ်ကို8000ကျော်ထိမြင့်တက်လာခဲ့ပါတယ်။ဆန်သေးနောင်သုံးစားထိမြင့်တက်လာတာကြောင့်လက်ဖက်တောင်သူတွေဟာဆိုင်တွေမှာဆံဝင်မစားနိုင်တော့ပဲပွဲရောက်မှသာလက်ဖက်နဲ့ဆံလင်းလင်းနေရတယ်လို့နန်းဆန်မျိုးတွေကကုံစုံဆိုင်ပိုင်ရှင်မျိုးသားတဦးကဆိုပါတယ်ဒီဆိုင်မှာကဝယ်တဲ့သူတွေလည်းနေလာတယ်ပွဲရောက်မှပဲသူတို့လဲစားနေကြတော့တယ်ဈေးတက်တော့ဝယ်မစားနိုင်ကြတော့ဘူးလေဒေသခံတွေကလက်ဖက်ပွဲရောက်မှပဲလက်ဖက်နဲ့ဆံကိုအလဲလဲလုပ်ကြတော့တယ်လက်ဖက်ချောင်ကိုပိတ်တာတော့မှဆံတဲ့အိတ်ပဲရတယ်တနေ့ခိုးတဲ့လက်ဖက်ကဆံတပီကျော်တော့ပဲရပါတယ်လို့ဆိုပါတယ်။စံစင်းတော်မြင့်တက်လာတဲ့ပြင်တခြားကုံစင်းနှုတ်တွေဖြစ်တဲ့စီစားပဲကြက်တော်ပြူကြက်တော်နေနဲ့ခဲန်းကျင်စေးကလည်းပဲစံစင်းနဲ့အတူတူမြင့်တက်လာတာကြောင့်တနည်းလို့တနည်းစားဒေတာကန်တွေအတွက်ကတော့အခက်အခဲများစွာကြုံတွေ့နေရတယ်လို့နောက်ထပ်ဒေတာကန်တွေကဆိုပါတယ်။ဟိရဆင်ရောင်းနေတဲ့ကုတ်ခိုင်မျိုးကမျိုးသမီးတဦးကတော့အရင်နှစ်က3000ကျော်4000ပဲလေအများကြီးတက်သွားတဲ့အခုကမြင့်ခွာရဲ့ရှာတဲ့အချိန်ဆိုတော့တနေ့ကမြင်းခွာရဲ့ရှာလို့တပိတ်တာရရင်တော့ဆန်နှစ်ပြည်ပဲရတယ်။နေစားကတော့ရမယ်ဆိုရင်တော့ဆန်တပြည်မရဘူး။ကျမတို့ရွက်စင်းရောင်းတာကလေးတွေကိုတော့ရှာကျွေးဖို့အနိုင်နိုင်ဖြစ်နေတယ်။ထမင်းတော်ငတ်တော်မဲ့အတိုင်းပဲနေ့တိုင်းဈေးရောင်းတာတော့တစ်ခါတလေကြာရင်တရက်စားတော့မရဘူးလို့ဆိုပါရယ်။နေစားကနဲ့လုတ်ကင်နေရတဲ့ဒေသခံတွေကတော့15ရက်အလုံးလုံးမှာဆန်တအိတ်တာရနိုင်တယ်လို့သူကဆိုပါရယ်။လက်ဖက်စင်းနှုံးတက်လာပြီမဲ့အရှင်ကတယောက်လက်ဖက်ခွေရဲ့တရက်ကိုဖနက်တရံဖို့ရပြီမဲ့လက်ရှိအစမတန်မြင့်တက်လာတဲ့ကုံစင်းနှုံးကြောင့်လူ900ခုမှသာဖနက်တရံစာရနိုင်တယ်လို့နတ်ဆန်မျိုးနဲ့ဟိုမေးရွာကမျိုးသမီးတဦးကဆိုပါရယ်။မြန်မာနိုင်ငံမှာအခြေခံစားတောက်ကုံစင်းနှုံးတွေဟာ2021ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းတည်းကပြည်မြအားဖြင့်သုံးဆထင်းမြင့်တက်ရမှာကုံစင်းနှုံးမြင့်တက်မှုတွေကြောင့်အခြေခံလူဒန်းစားတွေအတွက်အခက်ကြုံနေရတာဖြစ်ပါရယ်ရှင်။ဆက်လက်ပြီးတော့လူမှုခါးစည်းခံရမှုနဲ့စီးပွားရေးဆုံးရှုံးမှုကိုစိုးရိမ်တဲ့အကြောင်းအတိုင်းအမြန်ကန်ပုတ်ကိုဒေါ်အောင်ဆန်းစုကြည်ပြောကြားတဲ့အကြောင်းကိုဖော်ပြပေးပါပါ။ပြီးခဲ့တဲ့နှစ်နှစ်အတွင်းမြန်မာလူမှုခါးစည်းခံရတဲ့ဆုံးရှုံးမှုနဲ့နိုင်ငံစီးပွားရေးအပေါ်စိုးရိမ်တဲ့အကြောင်းပြောဆိုပြီးလက်ရှိမြန်မာအရေးဆွေးနွေးပြောဆိုမှုကိုထောက်ခံကြောင်းအတိုင်းအမြန်ကန်ပုတ်ကိုဒေါ်အောင်ဆန်းစုကြည်ကပြောကြားခဲ့တယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးကဆိုပါရတယ်။ဇူလိုင်လ9ရက်တုန်းကနေပြည်တော်ကိုတိတ်တဆိတ်သွားရောက်ခဲ့တဲ့သူ့ရဲ့ခီးစဉ်အတွင်းတိုင်းပြည်ကပုတ်ကိုဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံခဲ့မှုရလဒ်ကိုဂျကာတာမှာပြုလုပ်တဲ့အာဆီယံနိုင်ငံသားရဲ့ဝင်ကြီးတွေအစည်းအဝေးမှာဝင်ကြီးဒေါပရာမိုဝီနိုင်ကအခုလိုပြောဆိုခဲ့တာဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့မင်းလာတက်တန်းဒီလာပြည့်ဖြစ်တဲ့ငွေကြေးသိန်း80နီးပါးကိုလိုအပ်နေတဲ့နေရာတွေစီကိုခွဲဝေလှူဒန်းကုသိုလ်ယူခဲ့တဲ့မြတ်သူတို့စည်းမောင်းနိုင်ကြောင်းကိုဖော်ပြပေးပါမယ်။
ဝေကပါဆိုင်ပြားရိုက်အိုင်ဒိုမမနဲ့တို့သစ္စာစတဲ့ဆက်လက်တွဲတွေနဲ့နာမည်ကျော်ကြားခဲ့တဲ့ဆက်လက်တွဲမိသမီမြတ်သူသူကိုတော့အထွေထွေမိတ်ဆက်ပေးဖို့လိုမယ်ထင်ပါဘူး။အင်းနောက်ကြပြီလာပိုင်းနိုင်ငံအတွင်းမှာလည်းနိုင်ငံရေးပုံမှန်နဲ့ထိသိမ်းခံခဲ့ရတဲ့မြတ်သူသူဟာပြီးခဲ့တဲ့ရက်ပိုင်းကမှပြန်လည်လူမြောက်ခဲ့ပါတယ်။မင်းကကျွန်တော်လားစတေးရနေကတော့မြတ်သူသူတို့ဇနီးမောင်
ကျောင်းဆရာတော်ဘရဏပညာတာမိအကမဟာတတ္တမစောတိကတဇဆရာတော်ကြီးကိုဝါဆိုတင်ငန်းနေနေဆုံးနေဆက်ကပ်ပြီးတော့ရဟန်တန်ကသုံးဆက်နှစ်ပါးအတွင်ဝိထုံငွေရောင်းရန်တေတာကြီးဘာကကြည်ကြည်ရဲ့အဖွဲဥက္ကဋ္ဌဆရာတော်ပညာသိပ္ပံပုံတော်ကြီးတဲ့ပညာကြီးကျောင်းနဲ့လူငယ်ဖွံ့ဖြိုးရေးပရာဟိတကိဟာကျောင်းဆရာတော် ဗဒန်နာပညာတာမိအကမဟာတတ္တမစောတိကတဇဆရာတော်ကြီးကိုဝါဆိုတင်ငန်းနဲ့ဝိထုံငွေရညနာနာကံဘောဆောင်ကြောင့်တိုက်ကတရမစောတိကတဇဘွဲတော်ရှင်ဘုံပုံဆရာတော်ဗဒန်နာတိခညာနာဆရာတော်ကြီးကိုဝါဆိုတင်ငန်းနဲ့ဝိထုံငွေရစောလို့ဆယ်ဝိမုတ်တိဒုက္ခဓမ္မယတာကြောင့်တော့အရေးအောင်ဝတာဝိဟာရအမိုးအကအလှတော်ဖြစ်နေနှစ်ဖက်မိဘဆွေမျိုးတွေကိုမှုထားပြီးတော့အလှငွေ54သိန်းဂရိတ်ကမန်မန့်ဖော်မြန်မာ ကျန်းစာကြောင့်စောက်လို့ရတဲ့အတွက်လှုံ့ဝေစေသိန်းချက်ကိုလှူဒန်းခဲ့တယ်လို့သိရပါတယ်။မြတ်သူတို့စနီးမောင်နှံဟာကိုယ်ွယ်ယုံကြည်ကြခြင်းမတူကြပေမဲ့တယောက်ပါတာကိုတယောက်လေးစားပြီးတော့လှူဒန်းများစွာကိုအတူတူပြုလုပ်ခဲ့တာဖြစ်ပါတယ်။မြတ်သူတို့စနီးမောင်နှံရဲ့ကုသိုလ်အတွက်ပြည်သက်တွေကတာတို့ခေါ်ပေးကြပါအောင်။ဆက်လက်ပြီးတော့ဈေးကွက်ထဲကအိမ်သုံးဆေးဝါးတွေနှစ်ဆနေပါစေတက်နေတယ်ဆို
Neo Misagre Paragat Fruza Sare Chigan Siwari Ha Jona Sabai Ma Shini De Zeta Nasani Ba Mieta Toralu Suvare Nimananga Siwa Sequa Kani Biabago Dede Siwa Musa Nyasuha Lebaniara Jang Dolazi Talarane and Ya Siwa Sinogade Talaralu Shangumu Tani Murima Shide Sisai Pashin Duga Suvare Zigaro Talam Talamamine, Sisai Puena, Nepang Tonsela, Janitara, Zila Wayne, Zigo, Damajo Yebo, Nira Etaba Mabe Shinido, Pasiga, Belo Tatare Sudam, Mammy Nambo. Tweeta Zero Paruso, Diga Totam Hobo, Tanga Wene, Indiaga Wene, Diroga, Dora Zita, Drule, Otto Tabido Suvare. Yamananga Makovi Shoka Satan, Japan Gate, Pigger and Natana Sekune Tongale. Ain't don't say what it is Samita Simita Kevi met Gula Masuya Gabulu to Vasuvare. Nemaning is Akon the Mupan, MFTV net, Nemajini Muna Muna, Kudayawaipa, MICBDOGO, American got peso is you like that, John, not half the set of Bunet, Jonah Nasset Yanni Martina, Gabidan, not Dollar Net Shiz in Yetta Kirawa. Dollars in Yetta Larane, and Yapiba, they go Zino de Talara, Siva Lunga Shiniga Suvare. Shinet Donazi, Casare, Suret, Suswetanade, Jonah Tadiabaga Sado, Siva Lunga Shinigo, Satai Panzidari Shinivare. Celebrity Liza Matala doing a piapo to Shido, the town, Tonya Jo, Shilaris, Retango, Popia Pizmare. Kachelumia, Tamaro Tana Jo, Tishide, Liza Muboma, and eat a wise civil doga de Scanima. Jonatala de Manga Piapo to Luna, the town, Tonya, Tonsa, no de Shilarido. Kayo Jama Itana Tang Shiduga Suvare. The town has set the wounded General Lagani, Jonah Gondi, Tala, a dreamer. Napiapo de Luna, Natan Shia, which is Shibio. ကျွန်တော်တလာတွေမှာလည်းစည်ရဲဆွဆူပေါင်းရဲ့တဝက်နေပါတဲ့အခြေအတွက်မြစ်တက်ခဲ့တာပါဒါဟာလိုင်စာမျိုးပေါ်ကပြည်သူစေယောပါဝင်မျိုးနဲ့အနီးတဝိုက်ဒုက္ခသည်စခန်းလေးနဲ့စီကန်ဆွဆူပေါင်း19ရာခိုင်နှစ်ပြည်သူထားတဲ့စင်ဖြစ်ပါတယ်လိုင်စာမျိုးပေါ်ကပြည်သူစေယောတွေမှာတော့2020ခုနှစ်ဇန်နဝါရီလကနေကျွန်တော်အတိငပြားပို့တွေ့ရှိလူနာ1956ရောဒီထဲကကျွန်တော်တလာတွေမှာလည်းငပြားပို့တွေ့လူနာ960ရ
တစ်ပတ်က140ကျော်တွေ့တယ်။အဲ့ရှိမှလည်းအဲ့လောက်မများဘူး။မိလပိုင်လောက်ကစများလာတာကျွန်တော်ကအများဆုံးပဲ။အခုလကတော့နည်းနည်းတော့ပြန်ကျလာတယ်။ဖြစ်တာအများဆုံးကတော့သွားလာတဲ့လူငယ်တွေဖြစ်တာများတယ်လို့ဆိုပါရတယ်။လိုင်ဇာနီဝေချိုင်စစ်ဘေးဒုက္ခဒေစကန်၊ဂျေယာစစ်ဘေးဒုက္ခဒေစကန်နဲ့ဖုန်လန်ယန်စစ်ဘေးဒုက္ခဒေစကန်တွေမှာလည်းပဲ။ကျွန်တော်ကစပြီးတော့ငှက်ဖျားပိုးတွေ့ရှိတဲ့သူတွေအပြင်တဝေးဖျားနာဖြစ်တဲ့သူတွေလည်းများပြားလာတယ်လို့စစ်ဘေးဒုက္ခသည်တွေကဆိုပါတယ်။ဝေဆိုင်စစ်ဘေးဒုက္ခဒက်စကန်ကအမျိုးသမီးတအူးကတော့မိသားစုထဲမှာရှိတဲ့ကျောင်းနေအရွယ်ကလေးအလုံးဖျားနာနေတယ်လို့ဆိုပါတယ်။
ကျမတို့စီမှာလည်းတော်တော်ဖျားကြတယ်လူကြီးတွေရောကလေးတွေရောအကုန်ပဲကျမတို့အိမ်မှာလည်း၉ယောက်ရှိတာကလေးတွေအကုန်ဖျားနေကြတယ်ကြောက်တော့မသွားနိုင်ဘူးဆေးရုံသွားပြီးဆေးတွေရောစားနေတယ်လို့ဆိုပါတယ်ငါပြားပိုးတွင်းတော့များလာတဲ့အတွက်လမ်းစာမြို့ပေါ်ရက်ခွက်တွေမှာချင်းနေနှီးလုပ်ငန်းတွေကိုအခုဇူလိုင်လကစပြီးတော့စနစ်တကျပြန်လည်လုပ်ဆောင်နေတယ်လို့ခရိုင်ဝကျန်းမာရေးဌာနတာဝန်ရှိသူတွေကပြောပါတယ်ရှင်